ရောက်မင်္ဂလာပါကျွန်တော်ဒီနေ့မှာ reaction လေးတော့လုပ်တော့မှာဖြစ်ပါတယ်အဲ့ဒီ reaction ကကျွန်တော်အရင်တုန်းကရော်ရဲ့တခြင်းတွေလုံးဝနားမထောင်ပြည့်ဘူးရော်ရဲ့တခြင်းတွေကိုနားမထောင်ပြည့်တဲ့အကြောင်းကစပြောရမယ်ဆိုရင်ကျွန်တော်ဟုတ်အရင်နေရတယ်ကျွန်တော်နားထောင်နေကြ music type ပုံစံလေးမဖြစ်တဲ့အတွက်ကြောင့်ကျွန်တော်လုံးဝရော်ရဲ့တခြင်းတွေနားမထောင်ပြည့်ဘူးအဲ့နောက်ပိုင်းမှာကျွန်တော်ရော်ရဲ့ကကျွန်တော်ရဲ့ favorite artist လည်းမဖြစ်လာတယ်လို့ကျွန်တော်တော့ခံစားချက်တစ်ခုပေးနိုင်တဲ့အဆိုတော်မဖြစ်လာတဲ့အတွက်ကြောင့်ကျွန်တော်ခံစားချက်နဲ့လည်းမကန့်ညီတဲ့အတွက်ကြောင့်ကျွန်တော်လုံးဝရော်ရဲ့တခြင်းတွေနားမထောင်ပြည့်ဘူးအဲ့ဒီမှာကျွန်တော်ဟိုမနေ့ကပေါ့နော်ကျွန်တော် YouTube ဖွင့်လိုက်တယ် YouTube ဖွင့်လိုက်ပြီးတော့ကျွန်တော်ရော်ရဲ့တချင်းတစ်ပုဒ်ကိုပေါ့နော်ရော်ရဲ့ fan ရော်ရဲ့ fan ပေါ့နော်ရော်ရဲ့ fan စစ်တီးရကျွန်တော်လာပြကျွန်တော်ဒါမဲ့ကျွန်တော်တချင်းတစ်ပုဒ်လောက်သုံးပုဒ်လောက်နားထောင်ကြည့်တော့အဆင်မပြေဘူးဗျာဒါဘုံနဲ့ပြပကျွန်တော်လုံးဝအဆင်မပြေဘူးကျွန်တော်တော့ကဟိုဒါသူ့အဆင်မပြေနေတာမဟုတ်ဘူးဗျာဒီလားကျွန်တော်နားထောင်ရတဲ့လူတယောက်ဆိုကျွန်တော်တော့အဆင်မပြေနေတဲ့တကြောင်ကျွန်တော်စပြီးတော့မနာမထောင်ပြီဘာဖြစ်လဲကျွန်တော် Twitch channel တွေဝင်ကြည့်လိုက်တဲ့အခါမှာ2016လောက်မှာရော်ရက်က Red The Chain တစ်ပုဒ်ဆိုထားတယ်ဗျာအဲ့ဒီ Red The Chain ကလည်းဖွင့်ရင်ပြောရင်ကျွန်တော်အစလောက်နားထောင်လိုက်တာတော့တော်တော်အံ့ဩရတယ်ရော်ရက်ဆိုရဲသူသူ့ရဲ့ follow နဲ့သူတိုက်သွားနေတဲ့လူတယောက်ကဒီလို rap တွေကိုကျွန်တော်ဆိုလိုက်မယ်လို့လည်းကျွန်တော်မထင်တော့ဘူးဗျာตัวร้องเกยดีเลยเปียทีเดียวมาทีวีบอดี้บายก๊อกถ่ายนะสยามีสยามีทีวีบอดี้ก๊อกถ่ายสยามีดาเมดีมาตลอดๆอยู่เงยดีเลยเปียญณญณบ่าวบาลิยอมญณบ่าวตลอดๆเงยดีเลยလုတ်ချင်နေဖေးရမစိုးမှန်တကယ်စ조사ရင်အောင်မြင်နေမနဲ့ပြန်ခုခုဆိုလိုက်တိုက်ခိုက်တဲ့ဘောင်ဝင်နဲ့မှန်ညာနဲ့ကောင်းလို့ပဲရှက်ရဝမ်းမရှိပဲဝီလုတ်ဆမ်းမရှိပဲစီးဖြုတ်အိုင်းနဲ့ဘီးစ်လုတ်တဲ့ချိုင်းနဲ့ဂတိအုတ်မင်းတို့လုတ်တဲ့ music အစ်ပေါ်ပေါ်တတော် red green နာညီတဲ့ဒီလုတ်ဆက်တဲ့နဲ့ဒီဖြစ်တဲ့လူမျိုးမင်းတို့နဲ့ရတဲ့တော့မချစ်ချပြီးတော့ငါကြီးဒီကချစ်တဲ့နေပါသားမာမဲနဲ့ပြားချာထားကြကသာသာချင်းနဲ့မှတရားလာပိတ်တိတ်ငွားများအဲဒါမဖြစ်သေးဘူးလို့ကြားထင်တယ်မို့ဒါမဖြစ်သေးဘူးလို့ထင်တဲ့ပြင်ကျွန်တော်တကားမှနားမလာဘူးလားဒါဘုံနေပြပါကျွန်တော်လုံးဝတရားခိုင်တော့အပြည့်ရော်ရသချင်းကိုဒီနေ့မှပထမဦးဆုံးကျွန်တော်အစအဆုံးဖွင့်ပါဒါအဲ့မှတ်တာကျွန်တော်ဒီနေ့မှအစအဆုံးဖွင့်ပါကျွန်တော်ဘောတစ်ချောက်လုံးမှာကျွန်တော်နားထောင်ခဲ့သမျှရော်ရသချင်းနေလုံးဝကျွန်တော်ရခံစားချက်နဲ့မကန့်ညီဘူးကျွန်တော်အစင်မပြေတဲ့တော့ကျွန်တော်လုံးဝနားထောင်ခဲ့ဘူးဒါပေမဲ့ကျွန်တော်ဒီနေ့ရော်ရသချင်းကိုအစအဆုံးအပြည့်ဖွင့်ပါYa fa hip hop look can you be somebody the bedoni aw me no gas ya la we song ma na ta ma ta ya now ni ko a di ma ta wa ga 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 gဟိုရော်ရသချင်းကိုမကြိုက်တဲ့အတွက်ကြောင့်ကျွန်တော်တို့ကကြော်သွားတယ်ဗျာအရင်ကလေဒါပေမဲ့အဲ့လိုမကြော်သွားတဲ့လူတွေကတော့သူ့ဖောင်းပါပဲဒါကတော့ဖြစ်နိုင်ရည်များတယ်ပေါ့ဗျာဒါအရင်ကသူ့ခံစားချက်ဖြစ်ဖို့များတယ်ဒါပေမဲ့ဒီလို rap နဲ့ဆိုရမယ်လို့တော့ကျွန်တော်တကားကတော့မတွေးမိဘူးရှိမယ်လို့လည်းမထင်ခဲ့တာဗျာဒါဘုံနဲ့ပြောရရင်ကျွန်တော်လုံးဝမထင်တာဘူးကျွန်တော်လုံးဝမထင်တာဘူးဒါအပွင့်လင်းလုံးပဲပါ Jojin na respect see get shit at me teen na ji ga ma fee get me be dang ko chi lai yin sao po li jain si bo le taw ma de me na bi chi ko le me no chi ma ma ti atai na de ku di ko ti khat bi bi lu diao ko sae ma so le me le tu lo sae ka na na so de dang ko yin sao mi san chi lu diao sae ma so me le tu lo sae ka na khan sa jat ko hla ya da da ma nen nen li do sa la ri long ni so hey mate pa ma lo ma ga sa shit so on see you onဟုတ်ဖွင့်နေပြောရင်ကလည်း rap chain တဲ့ဘုတ်ကောင်းကောင်းလုံနိုင်နေဆိုတဲ့သဘောတရားနဲ့ထုတ်ထားတာဖြစ်ဖို့များတယ်အဲ့တော့ဆက်နားထောင်ကြည့်မယ်ဆုံးနေတာမေဆိုဝါတချို့ဟိုရင်ကမညညမထူးစင်ကတဲ့ကွာကိုတင်နာကျရဆိုရင် support ဘုချနေတဲ့ကမင်းမရှိဘူးလား we been in my same the same ဘူးလားရဲ့ကြတဲ့မြင်မပြီးတော့မြင်မတက်ဘူးလား oh sorry ဆဲလိုက်လူတင်ကြီးမင်းတို့ထူးကြွားရဲဟိုဘိုက်တယ်ဆောင်းလေးစားရဲဟိုအောင်မြင်အောင်မရနိုင်တဲ့လေးစားမှုမျိုးအကိုတို့ကျွန်တော်ပေးရသေးတာတကယ်အေးအေးကင်မရာမန်သူ live ဆိုတော့လည်းရှောင်သွားတယ်ဆောင်မိုက်တယ်ဗျာဆောင်မိုက်တယ်အခုရတကယ်ပြောတာပါနော်ဟိုမျိုးကြိုက်ချင်းနေဆိုတော့ကျွန်တော်တင်ပေးပါအောင်ဗျာနော်မျိုးကြိုက်ချင်းနေဆိုလို့ရအောင်ကျွန်တော်တင်ပေးပါအောင်ခံယူချက်ချင်းမတူတာနဲ့ပဲရန်သူဖြစ်ပြီးဝိုင်းဆဲကြကိုတက်စကေးတွေမိုက်တဲ့အခါမှာ brother ချင်းနေ fine နဲ့ဗျာလို့တိမမပြူပဲဒီကစ်ကြီးမှာ sound phone ထုတ်ပြီးဖိုက်တဲ့လားအဲဒီစိတ်တော့ကြိုက်တယ်ဗျာကျွန်တော်လဲကိုလိုရိုင်းမယ်ဗျာဒီဘက်တဲ့ချင်းနေဆိုဝေဖန်ချမလို့သူတို့ဘာခံစားချက်ကိုမစားနာနဲ့ပေါ့ကိုနဲ့မတူရင်ဘယ်ကောင်မှမ
ya ja ma le da bwa be bo public ma she say that negative all lone ka ka ne bo la ma ni ne kwai ne ya ma be no ka ne ka sia ye sia ba be no ကျော်ရ2019ဩဒါ2019တုန်းကထွက်ထားတဲ့တခြင်း2019ကထွက်ထားတာဗျာ2016ကသူ့ပြောခံရတဲ့2016ကို2016လောက်ကစလုပ်လာတဲ့ပြောခံရတဲ့ဟာတွေကိုတခါလေးစုပြီးတော့2019မှာပြောတဲ့သဘောတရားဖြစ်ပုံများတယ်တခြင်းပုံစံကလည်း break ပေးတဲ့ message ကတော့ပွင့်နေပြောရင် scale ပြတာပေါ့ဗျာဒါ scale ပြတဲ့သဘောတရားဒီ scale ပြတဲ့သဘောတရားကလည်းအရင် fake နေဘူးအော်ဘယ်လိုလဲကျွန်တော်ကောင်းတယ်လို့လည်းသတ်မှတ်လို့ရတယ်ကျွန်တော်အတွက်ကတော့ဒီသချင်းရောရဲ့ဒီသချင်းကတော့ဟိုနားထဲမှာဟိုထူးထူးခြားခြားဖြစ်သွားတယ်ပြီးတော့တော့ဘောမှာပထမအဦးဆုံးရောရဲ့သချင်းကိုအစဆုံးနားထောင်ပြတဲ့သချင်းတစ်ခုလည်းဖြစ်တယ်ပြီးတော့ကျွန်တော်ကတော့အရင်ကရောရော့ကိုကျွန်တော်ဘယ်လိုညင်လဲဆိုတော့ကျွန်တော်ရဲ့အချိုက်ကျွန်တော်တို့အချိုက်စင်းမတူတဲ့လူတွေဖြစ်ပါလို့ဖြစ်ပါလိမ့်မယ်သူကတော့တလန်းသွားတယ်သူကျွန်တော်တို့ကတလန်းသွားတယ်ပေါ့နော်အဲ့ဒီတလန်းသွားနေတဲ့နေရာမှာသူ့ရဲ့ music guitarသူရဲ့ dancing ကသူအကြိုက်နဲ့သူကဒီတွားတယ်တွားသားကြိုက်ဒီမျိုးသားကြိုက်ဒီဖြစ်ကောင်းချစ်စီရော်ရော့ကပုံဝင်လို့ပြောရင်ဒီဆောက်တော်သားကြီးလိုက်လို့တမရအရာတွေအကုန်လုံးကရော်ရော့ကစတယ်ပုံပြောလို့ရော်ရော့ဆရာကြီးလို့ပြောလို့ရတယ်တဘောပေါ့ဒီနောက်မှဆောက်တော်သားကြီးအကုန်လုံးကသူ့ပုံစံလိုက်ခိုးနေပြီပဲအဲရော်ရော့ကတော့ဒီပုံစံကိုစတာလေလူတယောက်ဖြစ်တဲ့အတွက်ကြောင့်တော့သူကတော့နည်းနည်းလေးပိုင်ရှင်ရှိတယ်လို့ပြောလို့ရပါဘူးဒီ music flow တစ်ခုမှပိုင်ရှင်ရှိတယ်အဲဒါပုံပြောရင်သူ့ကိုလိုက်ပြီးတော့သူ့ကိုတဲ့ကောင်တွေကြောင့်ဖြစ်တယ်လို့ကျွန်တော်ကမ္ဘာလိုက်တယ်ဗျာအဲ့တော့ဒီနေ့မှာကျွန်တော်နားထောင်လိုက်ရတာ2016ဆိုရင်ရော်ရဲ့သချင်းပဲဖြစ်ပါတယ်ဒီသချင်းကဖွင့်လေပြောရရင်အရန်တူတယ်ဒါပေမဲ့ scale ပြတဲ့ချင်းတစ်ပုဒ်ဖြစ်တဲ့အတွက်ကြောင့်ဒီချင်းလေးကိုကြည့်နေတယ်ဆိုရင် YouTube channel လေးကိုကျွန်တော်အောက်မှာ link ချပေးပါမယ်အဲ့ဒီ link လေးမှာတွားရောက်ပြီးကြည့်လို့ရတယ်လို့ channel လေးကို like subscribe လုပ်ထားပေးပါကျွန်တော်ရဲ့ Facebook page ကိုလည်း follow မလုပ်ရသေးရင် follow လုပ်ခဲ့ပေးပါဒီ video လေးကိုကြိုက်နေတဲ့ like နဲ့ share လုပ်နိုင်ပါတယ်ကျေးဇူးတင်ပါတယ်